ਹੋ ਮੇਰਾ ਇਸ ਪੇਸ਼ੈਂਟ ਸਿਤਨਾ ਪੀ ਐਸ ਟੀ ਇਸ ਪੇਸ਼ੈਂਟ ਸਿਤਨਾ ਪੀ ਐਸ ਟੀ 9.31 ਵਾਈ ਪ੍ਰੈਸ਼ਨ ਇਸ ਵਾਈ ਨੇ ਪਹਿਲਾਂ ਉਠਿਆ ਇਸ ਵਾਈ ਨੇ ਪਹਿਲਾਂ ਉਠਿਆ ਪਹਿਲਾਂ ဘာဘာတူဘာ 7.9 plus 1.51 4 ဒီနှစ်ခုပေါင်းပြီးတဝက်ဝက်ရဘုကတဝက်ဒီဘက်ကတဝက်ကပေါင်းတာပေါ့ဟုတ်ပြီလားအေးပွိုင်27 9 plus ဘုကဘုတေရတဝက်ရတဝက်ဘုကတဝက်စီလာပေါင်း
ဒီကနေ့ကဘယ်လဲမဟုတ်ဘူးဟုတ်ပါဘူးဟုတ်ပါဘူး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 ဒီကနေ့ကဘယ်လဲမဟုတ်ဘူးဟုတ်ပါဘ
3.5 Ya, pilih. Oke.
la universidad. Con su ချောင်းရည်နဲ့ဟာမင်းဆရာဆရာလင်းထင်ရင်ပါရှိအဲ့ဒါကျူပါဟောချောင်းရည်တန်းလို့ပါဘာဘက်စာဝိဒတည်နေချူပဟုတ်တယ်ဗလားအစင်တော်ကြီးဘာကောက်လို့ရှိရအပီယိုတွေရှိပါရှိဒီဧရိယာဘာခက်တာဓမ္မမရှိဘူးလေဝန်လို့ဒီရအဲ့ဒါရေးရစမ်းပါ။ဟုတ်ကဲ့။ဒီလိုကြည့်နေကြတာကဘာလဲ။ဟုတ်ပါပြင်းနေတယ်အဲ့ဒါ။ဘာလဲ။ဟာဒီမစတန်နေလား။ဟာဘာလဲ။ဘာလို့ဒီလိုပေါ့ကြည့်ကြ။ပြန်ပြန်ပြင်တော့။ဟုတ်တော့ရေး။ဟုတ်တော့မဟုတ်ပါဘူး။ဟုတ်ကဲ့။ရောရောမကလာဘူးအေးအာဘောဘောခတ်တာဟိုကဒီကအေးအာဘောဘောကြီးပြထားတာထည့်ရဟုတ်ကဲ့လို့အားလုံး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 အားလ
pizza. Data validation. Data validation. We are the list. We are the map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 . Sorry. We are the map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 . We are มากว่าถ้าโหยนั่นเนี่ยกว่าถ้ามาบ่พอเด้อเนาะแล้วเดต้าเดต้าวาลิเดชั่นอันลิสต์อันลิสต์ของที่กว่าอันนี้ชื่อเนาะอันนั้นครับอันนั้นครับโอ้ว่า เออเอาไว้ใจดายอยู่เลยอ่ะเสร็จไปแล้วเอาไฟชนเสร็จแล้วแล้วสึกกันนะอ๋อเอ้ยเดี๋ยวเดี๋ยวเปล่าเสร็จแล้วนั่นแหละใช่ป่ะอันนี้ ชอบเอ๊ะแฟชั่นอันนั้นใส่ลงอยู่นะเสร็จแล้วเสร็จแล้วอ๋อเอาแล้วนี่สอดอ่ะเอาแล้วเสร็จแล้วเดี๋ยวจะยื้อไปจะยื้อ อะไรบรูชิตอ๋อมาฟิอาดีนาดิอ๋อมาฟิตัวนะ
ဘာမှဘာပြီးတွေ့ထားတာမလို့တွေ့ထားတယ်ဘယ်မှာရှိတဲ့အလေးချိန်တွေ့ထားတာရှိဟိုဝမ်းတူးတူးနဲ့144နဲ့စာတပေဆိုတပေနဲ့မြောက်189ကစတီးရဲ့ဝိတ်ဘောလုံးတော့3.39 A es bueno. El próximo. Como la ley va. Yo lo hago. Se ha ido. เออเดี๋ยว44เนี่ยซ่า489เนี่ยพี่อ๋อเออญาติเจ้าอยู่44เนี่ยซ่าเลยถ้าเราไปพ่อได้เนี่ยเหมี่ยวไปเนี่ยเหมี่ยว489พร้อมมาတရားမှားတယ်လေပေါင်းပါကျူပေးဖြစ်ရေစဘယ်နှလုံးဖြတ်တာပေါင်းပါဖြစ်ရပေါင်းပါဖြစ်ကိုဘယ်နှလုံးဖြတ်ထားလဲလုံးလုံးဖြတ်快下来呀！快下来，我都起床。我不能来了，快跑啊，跑！哎，我来接。好啊，难走路。အားကြောင့်မအကြည့်ဒီဟိုနဲ့လွဲနေတာဘာလို့လဲဒီဒီမှာပေါ့ဘောပေါ့ပြာဘာကြမ်းသတိဖြစ်ဟောလာပါလေရှိတယ်အေးလာရှိတယ်ရှိတယ်ဒီတရားကြီးမရှိတယ်ဘောပေါမှာပြီတော့တပေးတကယ်တော့မြေပေါင်းတပေးပါတပေးမှာစဉ်းစားတာတပေးထဲမမြောက်ဘူးငါပေါင်းပါကျူပေးဖြစ်ဟိုဒီဟာဖိစကွဲနဲ့မြောက်တော့ပေါင်းပါဖိလို့ရတယ်ရတယ်ဟဲ့ဆွဲချက်ဒီနိုင်ပတ်လည်းမြေရပါလေဒီရည်ကူပါရဲ့အကုန်ပါတော့ဒီရလေးပူးချင်စမ်းစီရက်ပြပူးပါတော့တောင်းပါပါတော့ပြောင်းလာအပြောင်းတယ်အဲ့ဒီလိုပြန်လုံးလိုက်
我拉臭嘛。我拉臭了没有了，没有过很多，没有，没有。No, ไอ้ซื้อไล่ตาได้เปียงเลยมั้ยไอ้พี่ก็ซื้อไล่ตัวมั้ย30ปีกว่าตัวนี้ตัวจอเฉยนี้ก็เนเน่จาไปครับใส่ฉีไปดูอยู่ว่าจะเราไม่20 20เนี่ยจะมาไว้ปองมาพี่ว่า20มาเอาไล่นี่นะอ่าเราได้เปลี่ยนมาแล้วก็รู้สึกล่าเลยคือเราลงได้นี่แหละเฮ้ยสิงห์เนี่ยอ่าเราแฮงค์แคลคูเลชั่นลงได้แล้วแล้ว YouTube มาเดต้าชิบone and wifi ก็วีบาเนี่ยลงเสียบะยอกฮะแล้วน้องจองเปลี่ยนตัวเลย 4,000 อันนี้รู้มีดีมีเนาะเอ้ยอาจิเอาซะอันนี้รู้มีรู้ก็ดาเนซ่าบ่อ่าเนาะ23เนาะအဲ့ဒီရာဒီအာရင်ရတာစုပ်ပိတ်ထားတာညောင်းအဲ့လှုပ်သေးဘူးမသိဘူးဖြစ်နေကြည့်အောင်ဒီဘရာသာတော့အဲ့ကဒီဘရိုဒီဘရာသာအင်ဂျင်နီယာကြီးပါပါတယ်တခြားဒီမှာဖိုင်ကိုအဲ့လိုဖြစ်အောင်ပေါ့ဒီ age အဲ့ဒီလိုနေသင်္ကေတာပြောင်းဒါဆိုရင်ဒိုင်ယာမီတာဆိုရင်ဒီ IA ပြီးတော့ဒိုင်ယာမီတာစိတ်ရောင်းပြောင်းထဲရယ်ဒီဆက်တင်လဲမှာတယ်ဒီရမော်ဒယ်လုံးကတမန်မော်ဒယ်လုံးကကျွန်တော်ဘတ်ဆိုင်လေးပြည့်အဲနံပါတ်6နဲ့ကြွေးတိုင်းလေးပြီးကတော့ပြန်ကြည့်ပြီးတော့နေရကြည့်ပြုတ်ပြီးတော့ကျွန်တော်တို့ကဗာလဲအဲဒါရွေးရေပေါ့ဆော့ဝဲကဘယ်လိုကြီးလဲရှေ့ကဆောင်းရီဒစ်နောက်မှာတိုင်းမီတာနံပါတ်6ဟုတ်လားရှေ့ကရေးတာရေးတွေ့နောက်ကရေးတာဗာလဲအဲ့ဒါဒုတိယဒီလိုပဲရေးတာတော်ရေးမှာရှေ့ကရေးတာဆောင်းရင်နောက်ကရေးတာ23 23နဲ့မှ22mm အဲ့ဒါကျွန်တော်ရမ်းမိကြွေးလိုက်တဲ့ဆောင်းရင်ကယ်ဒီဆောင်းရင်ဟာကျွန်တော်ပူတီနဲ့မှာကလိုးစပီးအနေနဲ့နေလိုက်စပီးစင်းကိုပြန်ဆက်ရကယ်ပူတီနေမှာတစ်ဖက်ကပါ3လက်မှာဒါကျွန်တော်ပူတီဝေးဆိုပါလို့ကျွန်တော်ပူတီဝေးဆက်တဲ့ဒီဘက်ရှိတယ်
အဲဒီစတဲ့ဘီဝဲမှာဒီဘက်ကပါ၃လမှာဟိုဘက်ကပါ၃လမှာဆိုရင်စီးစီနဲ့ဝက်ကပါတဲ့စတဲ့ဘီစတဲ့ဘီနေရာပြင်း b-6 ပုံ b-6 စတဲ့ဘီချက် b-6 ပုံချောင်းရင်23ချောင်းဆိုတဲ့အတွက်ဝက်ကဘယ်နှပွဲရှိလဲ23ချောင်းဆိုရင်ဘယ်နှပွဲရှိလဲ a-1 ပုံ space 3ချောင်း2ပွဲ4ချောင်း3ပွဲ5ချောင်းหน้าจอกเป็นไงหน้าจอก1 2 3 4 4 space หรอ3จอก1 2 3 4 space หรอ a minus 1 space หรอ b minus 6 divided by a minus 1 อ่ะส่วนนี้ ဘယ်တော့လာမှာဒီဘက်တော့လာမှာဟုတ်ပဲ။ရအောင်တော့စစ်တေတေ။ဒီဘက်ကကပါတော့လာမှာ။ဒီတော့မှာ CC လာ။ဒီတော့ဆုံးလာမှာနောက်မြောက်လာလုံးမ -1 နဲ့ဆက်။ကဲဘီဘူးဘလောက်ရလဲဆိုတော့စစ်တေပြည်132လာမှာ။132ကိုအမ22နဲ့ဆက်လာမှာ။ကဲဘီ22လို့ကျွန်တော်ရွေးလိုက်တာ။ဒီမှာ23ချောင်းထည့်လိုက်ရင် cross ပြည်စီနဲ့ရှိတယ်။ဆုံးလာမှာလည်းမရှိနေတယ်။လဲကွင်းခတ်ကျေနော်25ကြီးလိုက်25ကြီးလိုက်ဒိုင်မီတာ25ကိုကြီးလိုက်ရင်အချောင်းရည်23ချောင်းမဟုတ်တော့ဘူးနော်ဟုတ်လားပါအချောင်းရည်နည်းမယ်စပီစင်ကဘာဖြစ်သွားမလဲဟုတ်လားပါဒီရဲ့ပေါ့ဒီလိုလာလိုက်ပုံလေးထည့်တယ်။ဒါလည်းဟိုတောင်ဒီလိုဇက်ကိုစားရတယ်။ဒီတူးဆိုရင်အရှင်းနေပါဘူး။ဒါကတော့လေဒီမှာဒီစီးရနေလို့မရဘူးဆိုပြီးတတ်မှတ်တာ။ပြီးတော့ကျွန်တော်တို့ဒီစီးလေးတွတ်တာဒီ point post ကိုတွတ်တာ BS မနမန်က 200 by F point into P T T ဒီရပုံပြီးဒီရကျတော့ဒီတဲ့နဲ့ဆရာပါထောက်လိုက်။လုံးလမှာဘယ်တော့ဒီတွတ်။ KOG ဒီပုံစတဲ့ဘေးဝဲပတ်လေ23လမှာ2။ဘယ်လိုလဲ။23ချောင်း22မီ။ဒါ22ကြီးမှမဟုတ်ဘူး20ကြီးလည်းရ။20ကြီးဆုံးလမှာတက်စိတ်သွားမှာ။25ယူဆောက်မှတ်တဲ့ကျဲတော့ကျဲတော့ကျဲတဲ့စီယူဒီတက်မှာဒီဟ
ုတ်လားမနမစီတစ်တိုင်းစစ်ကပီးရဲ့စီနဲ့ဒီမနမစီနဲ့တိုင်းတော့ဟုတ်လားမနမစီနဲ့တိုင်းနဲ့တော့ပြစ်မနမစီမှာ control ဖြစ်တယ်မနမစီဘယ်လိုတက်လဲဆိုတဲ့ equation တွေဒါလေးသိဖို့လိုတယ်ဟုတ်လားဒါသိဖို့လိုတာကဲဟုတ်ပြီဒီချက်ထဲမှာ column design စစ်ဖတ်ဖို့တဲ့ဒီစစ်ကဲစစ်ကမနမစီတော့ inline လောက်တာဒီတက်ရပါလို့အဲဘောလာလေဒီလိုဆိုဖူတယ်အတူတူတွေလောက်အောင်50မိနစ်ဖူရအောင်ဗီဒီယိုရအောင်လုပ်ပါယူလာယူလက်လေးမိနစ်အဲဒီဗီဒီယိုမှာတော့ဒါလေးပဲဟုတ်ဒါလည်းစေးရထွက်တာလေဟဲ့ကျော်လေးဟုတ်ရာဘီဘီဘာအေရီယာစေးဒါနဲတယ်ဒါယူရပါမယ်အရောက်တူးဆိုရည်လည်းအလိုလေးလိုက်လို့ဒီတိုင်းရမယ်စစ်ကြည့်ရအောင်အနောက်ဗီဒီယိုမှာစစ်ပါမယ်နော်ဒါလေးကဒီတိုင်းလေးပဲတင်လိုက်ပါမယ်ဒီလိုဒီမှာလေ။ဘယ်လိုစပေါ်တယ်။